โอเคสามเนาะแล้วโฮลโน้ตจ้ะเนาะโน้ตสลิปได้ဖတ်ပြထားတယ်ခုကျွန်တော်လက်တွေ့ကြည့်ပြပါအောင်မယ်အဲ့တော့ကျွန်တော်တို့ keyboard မှာတစ်စုံနှစ်စုံသုံးစုံလေးစုံငါးစုံအဲ့တော့ဒီနှစ်စုံရဲ့ခလဲကဒါသည်ဒါခလဲစီပေါ့ middle octave middle C ပေါ့ဒါသည် middle C အစစ်ပဲเนาะမှားတဲ့အကြောင်းမရှိဘူး5 octave မှာဒီမှာနှစ်စုံသီးခြံထားမယ်ဓမ္မတစ်စုံဒီစီလေးကအပိုလေးပေါ့โอเคဒါသည် middle C ဖြစ်ပါတယ်အဲ့တော့ middle C ကိုကျွန်တော်တို့က whole note နဲ့ကျွန်တော်တို့စတင်လေ့ကျင်ပြီးတော့တီးကြအောင်အဲ့တော့ကျွန်တော်ရှေ့မှာလည်းပြောခဲ့ပြီးအများကြီးရှိပြီဆိုတော့ကျွန်တော်တီးပြရတယ်ပါเนาะ tempo 80နဲ့တီးပြပါမယ်ဒီတော့ကျွန်တော်တို့1ဆိုတော့လက်မပေါ့ဟုတ်ပြီ travel club ကိုကဲညာလက်မနဲ့ဒီမယ် base club ကိုကဲဘယ်လက်မနဲ့ဒီမယ်ပြီးရင်ညာတလဲဘယ်တလဲညာတလဲဘယ်တလဲလေးကြည့်အောင်ဒီပြမယ်ကြည့်ရပါ1 2 3 go 1 2 3 4 1 2 3 4 1 2 31 2 3 4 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 1 2 3 4